အားလုံးပဲမင်္ဂလာပါခင်ဗျဒီနေ့တော့ကျွန်တော်ကဗန်ကောက်မြို့ရဲ့ public transportation နဲ့ပတ်သက်ပြီးကျွန်တော်တည်ထားသလောက်ကိုမျှဝေပြောပြပေးသွားပါမယ်ခင်ဗျဗန်ကောက်ရဲ့တည်ယူပို့ဆောင်ရေးစနစ်ထဲမှာဘာတွေပါမလဲဆိုရင်အမှားယင်တက္ကစီ line car ယထာ cycle carry နဲ့လေတွေပဲဖြစ်ပါမယ်ဒီစနစ်ဒီယင်တွေအကြောင်းဈေးနှုန်းတွေလမ်းကြောင်းအနေအထားနဲ့တိထားတဲ့ဆောင်ရံရှောင်ရံလေးတွေကိုပါကျွန်တော်တိထားသလောက်မျှဝေပါမယ်ခင်ဗျ။အရင်ဦးဆုံးလိုင်းကားနဲ့စားလိုက်ရအောင်ပါ။လိုင်းကားတွေကအဲဂွန်လိုင်းနဲ့ရိုးရိုးကားတွေရှိပါမယ်။ကျွန်တော်တိထားသလောက်ကရိုးရိုးကားတွေကဈေးနှုန်းကအသေးပါ၊ဘယ်စီးစီးပုံတွေဈေးပါပဲ။10ဘတ်10ဘတ်လောက်ပေးရပါတယ်။အဲဂွန်ကားတွေကတော့ရိုးရိုးကားတွေထက်ဈေးပုံများပါတယ်။သူကစီးရတဲ့အကွာဝေးလိုက်ရင်စီးကားမတူကြပါဘူး။လိုင်းကားတွေမှာကပတ်စံကောက်တဲ့ရင်နှောက်လိုက်တွေပါပါတယ်။သူတို့ကိုရင်စည်းကပေးရပါတယ်။သူတို့ကကိုယ့်ကိုလက်မှတ်ပြန်ပေးပါတယ်။အဲဒီတော့ရိုးရိုးကားတက်စီးရင်ဘယ်မှာဆင်းမယ်ဆိုတာပြောပြရမလို့ပေမဲ့အဲကွန်ကားစီးရင်တော့ဘယ်မှာဆင်းမယ်ဆိုတာပြောပြရပါမယ်။ကိုကစကားမပေါက်လို့ကားကဘလောက်ပေးရမယ်ဆိုတာမသိရင်ရိုးရိုးကားစီးတာဆို20ရံတစ်ရက်လောက်ပေးလိုက်ရင်အဆင်ပြေပါတယ်။ပုံငွေကိုသူတို့ပါတာပြန်အမ်းပေးပါတယ်။အဲကွန်ကားအတွက်ကတော့ကိုစင်းမဲ့မှတ်တိုင်ကိုပြောနိုင်မှုပြောတတ်ဖို့လိုပါမယ်စီးမယ်ဆိုရင်ကြိုပြီးလေးလာပြင်ဆင်သွားပါစင်းမဲ့မှတ်တိုင်နားရောက်ရင်ကားပေါ်မှာဘဲခလုတ်ကလေးတွေရှိပါတယ်ကြိုနှိပ်ပေးဖို့လိုပါမယ်တက်စီတွေကတော့ကျွန်တော်တို့စီမှာလိုပဲလက်သားနဲ့အပ်ကနေငှားတာနှစ်မျိုးရှိပါမယ်လက်သားကိုအရင်ပြောပြပါမယ်ဗျလက်သားစီးရင်ကားပေါ်တက်လိုက်တာနဲ့မီတာဖွင့်ပေးပါတယ်သူတို့ဒီကကားတွေကမီတာစနစ်နဲ့ပါမီတာဖောက်ဖွင့်တာနဲ့35ဘတ်ကျသင့်ပါမယ်အဲကနေမှစီးရတဲ့အကွာအဝေးလိုက်မီတာကတက်နေပါမယ်ကိုသွားကျင်တဲ့နေရာရောက်လို့စင်းရင်မီတာမှာကျသင့်တဲ့ဈေးနှုန်းအတိုင်းပဲပေးဖို့လိုပါမယ်တချို့တက္ကစီသမားတွေကကိုယ့်ကိုနိုင်ငံခြားသားမှန်းသိရင်မီတာမဖွင့်ပဲပါဇက်တဲရှိတဲ့ဈေးတွေရှောက်တောင်းတတ်ပါတယ်သတိထားဖို့လိုပါတယ်ကိုကမီတာဖွင့်ဖို့ပဲပြောပါနောက်တစ်မျိုးကတော့ app ကနေငှားတာပါ app ကတော့ကျွန်တော်သုံးမှုတာနှစ်ခုရှိပါတယ် grab နဲ့ bolt ပါ app တွေကတော့ fixed price ဖြစ်ပါတယ်ကိုသွားခြင်းတဲ့နေရာကိုရိုက်ထည့်ပြီးဘယ်လောက်ကြမယ်ဆိုတာကြိုကြည့်လို့ရပြီးအဆင်ပြေတယ်ဆိုရင် booking လုပ်ပြီးငှားနိုင်ပါတယ်စကားမပေါက်တဲ့လူတွေအတွက် app ကနေငှားတာကအဆင်ပြေပါတယ် grab ကကားပေါ်ပါတယ် bolt ကကားရှားပါတယ် bolt က grab ထက်တော့ဈေးသက်တာပါတယ်တက္ကစီစီးရမှာလက်သားပဲဖြစ်ဖြစ် app ကနေငှားတာပဲဖြစ်ဖြစ်သတိထားသင့်တာတစ်ခုရှိပါတယ်တချို့ကားသမားတွေက highway လမ်းသုံးပြီးသွားမလားလို့မေးတတ်ပါတယ်ကိုကသွားမယ်လို့ပြောလိုက်ရင်သူတို့က highway လမ်းသုံးပြီးမောင်းပေးပါလိမ့်မယ် highway လမ်းအသုံးပြုကားကိုကိုကပေးရပါတယ်အကွာဝေးလိုက်အသုံးပြုကားတော့ကွာတတ်ပါတယ် highway လမ်းအသုံးပြုပြီးသွားရင်ပုံမှန်ထက်နည်းနည်းတော့မြန်ပေမဲ့ကျွန်တော်ကတော့အရန်ကြီးกว่าတယ်တော့မထင်ပါဘူးကိုလိုအပ်ချက်ပေါ့မူတည်ပြီးအသုံးပြုနိုင်ပါလေမသွားခြင်းရင်လည်းငင်းလို့ရပါတယ် no highway လို့တာပြောလိုက်ပါ cycle carry တွေကတော့လမ်းထိပ်တွေတိုင်းလိုလိုနဲ့ယထာဘူရာယုံကားဂိတ်တွေနားမှာအတွေ့ရများပါတယ်သူကတော့ကျွန်တော်တို့စီက cycle gate နဲ့တဘောတရားနည်းနည်းဆင်မယ်ထင်ပါတယ်ဟိုနားဒီနားသွားတာတွေအတွက်အဆင်ပြေပါတယ် bus car မှတ်တိုင်ကနေအိမ်အထိလို့လမ်းထိပ်ကနေ BDS MRT ရှိတဲ့နေရာအထိလို့အဲ့လိုမျိုးဟားစီးတက်ကြပါတယ်စီကားကလည်းဘန်20ဝင်းကျင်လောက်ပဲရှိပါမယ်။တအားဝေးတာမျိုးတွေသွားဖို့အတွက်တော့တိတ်အဆင်မပြေပါဘူး။လမ်းပိတ်တာကိုရှောင်ရှားနိုင်တာအချိန်တိကျတာစီးရတာတက်တောင့်တက်တာရှိတာတွေကြောင့်ကျွန်တော်တော့ဗန်ကောက်မြို့မှာမြို့ပတ်ရထားတွေကိုအတော်လေးသဘောကျပါတယ်။ရထားမှာတော့လောလောဆယ်ဒီနံပါတ်၄ခုကိုမှတ်ရပါမယ်။ MRT, BDS, ARL, SRT ဆိုတဲ့နံပါတ်၄ခုလိုင်းလေးလိုက်မှာARL ကတော့ Airport Railing လို့ခေါ်ပါတယ်။သူကတူနာဘူမီလေစိမ်းနဲ့ဗန်ကောက်မြို့ရဲကိုပြေးဆွဲတဲ့ရထားလိုင်းမှာဒီရထားလိုင်းအကြောင်းကိုကျွန်တော်ဗီဒီယိုလုပ်ပြီးသားရှိပါတယ်။ကျွန်တော် page မှာဝင်ကြည့်နိုင်ပါတယ်။ SRT ကတော့နှစ်လိုင်းရှိပါတယ်။အနီးရင်းအောင်လိုင်းနဲ့အနီးဖြော့အောင်လိုင်းမှာဒီလိုင်းကရထားနှစ်စီးစလုံးကဗန်စူးဘူတာကြီးကနေစဖွက်ပါတယ်။အနီးရင်းရောင်လိုင်းကဒုံမောင်းလေစိတ်ကိုသွားတဲ့လိုင်းမှာဒီရထားလိုင်းအကြောင်းကိုလည်းကျွန်တော်ဗီဒီယိုလုပ်ပြီးသားရှိပါတယ်ကျွန်တော် page မှာဝင်ကြည့်နိုင်ပါတယ်အနီးဖြော့ရောင်လိုင်းကတော့ဘန်စူးကနေ
ตาลินชันโซเรบูราที่ตัวว่าเลยนอกจากไลน์การรอ BTS สกายทรีนไลน์มาตัวการรอเรียกอาชีพกางเงียท้าโลจนอรุ่มมาท้าโลยาว่าเลยตัวการล้อเสียตรงไลน์สีว่าเลยเสียงไลน์เนี่ยเสียงไลน์สูบีสีว่าเลยกูไลน์เสียงไลน์ก็ไอคอนเสียงโซเรช็อปปิ้งสนาโกตัวบุตัวตีดามเอลูท้าราโลเทมาเลยกูไลน์มาสูสูบางบูราตงูเบสีว่าเลยBTS เสียงไลน์กรีนไลน์ก็ตัวละยี่ตัวยี่จีเรไลน์คู่ว่าเช้าเช้าจ้าเรนี่ฮะตัวตัวเมียกูยาวบาร์เร่ BTS เสียงไลน์มาก็ซีลมไลน์เนี่ยสักคนไปไลน์สูบีอ่ะไลน์เว้นนักคู่ทับบีอ่ะสีบาร์เร่นอกต่อไลน์ก็รอเอามาดีท่าไลน์มาตู้กูรอเมียวยาท่าโลรวยมาโลยาบีเมกูน่าไปงาตู้มาเลยกางเงงายาท่าตัวเรนี่ฮะเว้ยตัวลิมยานีบาร์บีเมียวตีดันตัวร่ามหัศจรรย์บาบูอามาดีมาการอบลูไลน์เนี่ยปับเบลไลน์สูบีตูเล่นไลน์สีบาร์เร่จโนการอปับเบลไลน์มิซีบูบาบูบลูไลน์การอเฮจีเร่ไลน์ดูคู่บ้าเช้าเช้าจ้าเร่เนี่ยตัวเมียเมียกูยาวบาร์เร่ยะท้าการอกูซีเร่บูดายเอ็นีเว่บอมูดีบีจัดเดมาพี่บาร์เร่อามาดีโซย์สักคนนับกันสาบีเมียจงลิซันนับบัตีสีบาร์เร่ลำแม่ยาวเนี่ยกางดามากูก็บูดานเมียพี่บีเวสีโลยาดโลสักการณ์นี่แหละแล้วแม่เวลุยาไว้เยจีรากาโคซียาเมย์พลัฟฟ์แม่มูบาเบ้เบ้พลัฟฟ์ว่าเนี่ยท่าซียาเมย์แม่มาตีบูซอยแล้วแม่ยาวเนรูโกเมจีนายนโลปูรายองตัวเองอาแลนโยไซบูดูโกจีบีเลยตีนายมาเลยบังกาวมากาเยท่าไลน์หนุ่ยมีอาดโลเยท่าดซีเนตซีพยองซีโลยาเร่ทรานซิตปูรารีเลยสีบาเร่ท่าจีนเลเซตุยนาโกยาวเดปูรารีสีดโลเวเบียกาวินวินายาวเดปูรารีเลยสีบาเร่ดาวเรโกตีทายินตเนียกานิตเนียยะทาซีบีตวายินโปบีลွယ်กูลิ่มเมียนเมโลเทมาเรยะทาไลทรานซิตတွေကိုတပူတာချင်းပြောရင်ဗီဒီယိုကအတော်လေးကိုရှင်းသွားမှာမို့ကျွန်တော်မပြောတော့ပါဘူးဗျကျွန်တော်ဗီဒီယိုထဲမှာပြထားတဲ့ဒီ application လေးကိုဒေါင်းကြည့်ပြီးတော့လေ့လာနိုင်ပါတယ်ဗျဘန်ကောက်မှာကယထာไลတွေအများကြီးဘူရာတွေကလည်းများလိုက်တာဆိုပြီးခေါင်းမရှုပ်သွားပါနဲ့ဦးဗျနောက်ထပ်တိုးချဲ့နေတဲ့ဘူရာတွေထက်ရှိသလိုလာမယ့်နှစ်တွေမှာအတိတ်ထပ်ဖွဲ့မဲ့ယထာ line တွေလည်းရှိနေသေးတယ်လို့သိထားရပါတယ်ဗျ။ဘန်ကောက်မှာတုတ်တုတ်တွေရှိပါတယ်။ဘန်ကောက်ကတုတ်တုတ်တွေကကဘာလဲခီးသွားတွေကြားမှာရေပန်းစားပါတယ်။ဒါပေမဲ့သူတို့ကတက်စီထက်တောင်ဈေးပိုကြီးပါသေးတယ်။နိုင်ငံခြားသားမှန်းသိရင်လည်းပြောထားတဲ့ဈေးထက်ပိုတောင်းတာလမ်းမှာတကြီးကြီးနဲ့အပေါငွေတောင်းတာမျိုးတွေရှိပါတယ်။ဒါကြောင့်တစ်ခါလောက်ဆန်းစည်းကြည့်တာမျိုးကလွဲရင်ရေရှည်အနေနဲ့ကတော့ရှောင်ကျဉ်သင့်ပါတယ်။နောက်ဆုံးတစ်ခုကတော့လှေပါ။လှေကကြောက်ဖျားမြစ်တစ်လျှောက်နဲ့သူးမြောင်းတွေထဲမှာပြည့်စွဲပါတယ်။လိုင်းတွေမတူကြပါဘူး။လှေလိုင်းတွေအများကြီးရှိပါတယ်။ကျွန်တော်ကတော့ဘသူနမ်းနာကသူးမြောင်းထဲမှာပြည့်စွဲတဲ့လှေလိုင်းကိုပဲစီးပူးပါတယ်။သူးမြောင်းထဲကသွားတယ်လှေလိုင်းဆိုရင်လည်းလမ်းမှာရက်တိုက်မှတ်တိုင်တွေအတော်လေးကိုများပါတယ်။ကြောက်ဖျားမြစ်ထဲကလိုင်းတွေကိုတော့ကျွန်တော်မစီးဘူးပါဘူးသူလဲဘတ်စကားတွေလိုပါပဲရက်တဲ့လေစိတ်တွေမှာအတက်စင်းလောက်ရပါတယ်စီးတဲ့လူတော်လေးကိုညားပါတယ်ဒီနေ့ဘန်ကောက်ရဲ့ transport အကြောင်းကိုပြောသွားတာကတော့ဒီလောက်ပါပဲဗျအခုပြောသွားတာတွေကကျွန်တော်တိထားသလောက်တာပြောသွားတာမို့လိုအပ်ချက်တွေလွဲနေတာတွေရှိနိုင်ပါတယ်ကြံနေတာတွေလည်းရှိကောင်းရှိမှာပါကွန်မန့်မှာဖြည့်ဆွက်ပြီးပြောပေးနိုင်သလိုတိကျနာရှိရင်လည်းကွန်မန့်မှာမေးမြန်းနိုင်ပါတယ်ခင်ဗျဒီနေ့ဗီဒီယိုလေးကတော့ဒီလောက်ပါပဲနောက်ထပ်လည်းအခုလိုဗီဒီယိုမျိုးတွေဖန်ပြီးမျှဝေပေးသွားအောင်မှာမို့ကျွန်တော် page လေးကို like and follow မလုပ်ရသေးရင်လုပ်ထားပေးကြပါဦးဗျအားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျ